ကမ္ဘာကင်မရာအကောင်းဆုံးဖုန်း DHO ရဲ့ top 1 နေရာ Huawei Pure 80 ထွာတကဘာလုံးမှာဖုန်း brand တွေအများကြီးရှိပေမဲ့ Huawei Pure 80 ထွာတကဘာလုံးမှာအကောင်းဆုံးဖုန်းကျွန်တော်တို့ 12 floor mobile မှာဘူးပစ္စည်းအစုံပါပြီးအတက်တိုင်းတက်တဲ့ Huawei Pure 80 ထွာလေးတစ်လုံးရောက်ထားတယ်ကျွန်တော်စီမှာရှိရ Huawei Pure 80 ထွာလုံးဝ signature color လေး golden color လေးဗျဒီကောင်ရဲ့ body ပိုင်းလေးကိုကျွန်တော်တစ်ချက်ပြပေးမယ် body ပိုင်းမှာအဆက်ပြောင်းအနာအစာလုံးဝရှင်းပါတယ် 99.99% လောက်ထိကိုတန်တယ် battery health ဆိုလဲ 100% စက်ပိုင်းဆိုင်ရာလုံးဝစိတ်မပူနဲ့ဒီကောင်းမှာသုံးထားတဲ့ SoC က Huawei ရဲ့ကိုယ်ပိုင် SoC Kirin 9020နဲ့လာတယ်ဆိုင်မှာရှိတဲ့ကောင်လေးက RAM 16 storage 512GB version 9180 mAh ပါပြီးတော့ 112W support ပေးတယ်။အောက်ကင်မရာဘိုင်းမှာဘာကြောင့်မလို့တကဘာလုံးရဲ့ကင်မရာအကောင်းဆုံးဖုန်းဖြစ်နေရလဲဆိုတော့နည်းနည်းပြောပြမယ်။ဒီကအကြောင်းရင်းကတော့ဒီကောင်ရဲ့ 1inch ရှိတဲ့ main sensor နဲ့ switch A ပဲလုပ်လို့ရတဲ့ periscope telephoto lens ကြောင့်ပဲ။ကင်မရာဘိုင်းမှာ Huawei ကသူ့ရဲ့ကိုယ်ပိုင် technology နဲ့တော်တော်ကြီး advanced ဖြစ်အောင်လုပ်ပေးထားတာ။ periscope telephoto နဲ့ရိုက်တဲ့ပုံတွေမှာဆိုရင်လည်း shrunk ဖြစ်သွားတာမျိုးမရှိဘူး။ anime range တွေ color consistency တွေ true tone တွေကလည်း neutral ဆန်တယ်။ပုံတစ်ပုံချင်းစီရဲ့ detail တွေကလည်းတော်တော်ကြီးကိုပြည့်စုံတယ်။ဒီကောင်ရဲ့ဈေးတန်းကိုလည်းကျွန်တော်ပြောပြပေးမယ် RAM 16 512GB version အတစ်တိုင်းတက်တဲ့ second လေးကိုကျွန်တော်ဆိုင်ဘက်ကနေရောင်းချပေးတဲ့ဈေးနှုန်းက42သိန်းကျပ်အတိပဲ cover Arduino accessory အစုံပါတဲ့ဘူးစုံဖောက်စစ်ရှေ့လေးပဲဖြစ်ပါတယ်စိတ်ဝင်စားလို့ဒီကောင်လေးကိုပြင်မှာကိုယ်တိုင်လာရောက်ကြည့်ရှုချင်ပါကလည်းမန်လေးမြို့ရဲ့26နှစ်28လမ်းကြား80နာလမ်းမပေါ်တွင်လာရောက်ကြည့်ရှုနိုင်ပါတယ်ဆိုင်နမယ်လေးက Travel Flower Mobile ဖြစ်ပါတယ်